Hello အားလုံးပဲမင်္ဂလာပါ Reabout Channel ကနေပြီးတော့ပြန်လဲကြိုဆိုပါရစေကျွန်တော်အခု OnePlus A60 unboxing ဗီဒီယိုလေးကိုကျွန်တော် reaction လုပ်ပေးမှာဖြစ်ပါတယ် OnePlus A60 ကတော့ကျွန်တော်တို့ China version ပေါ့နော် Global မှာတော့ကျွန်တော်တို့အခု OnePlus နောက်ဆုံးထွက်ထားတဲ့ OnePlus 15ရဲ့mid-range version ဖြစ်တဲ့ OnePlus 15R ဆိုတဲ့ဟာနဲ့လာမှာပေါ့ဒီကောင်နော်ကဲဟုတ်ပြီ OnePlus ဆိုတော့ကျွန်တော်တို့ OnePlus တွေရဲ့ထုံးစံအတိုင်းဘူးအနီရောင်နဲ့ပေါ့နော်ဘူးအနီရောင်မှာအခုမြင်ရတဲ့အတိုင်းပဲ Ace စာသားရဲ့60ဆိုတဲ့ logo လေးရဲ့အောက်မှာ OnePlus ဆိုတဲ့ logo လေးရဲ့ပါလာတယ်ကဲ unboxing လေးလုပ်လိုက်အောင်ပါဘယ်လိုပုံစံလေးရှိနေလဲတစ်ချက်ကြည့်အောင်ပါကဲဟုတ်ပြီကျွန်တော်တို့ဘူးလေးကို unboxing လုပ်ပြီးတော့အခုစကူပေါက်တွေမှာပါတယ်ပါလဲဆိုတော့ original case ရဲ့manual guide တွေရဲ့ပါလာတယ် manual guide ကတော့တရုတ်စာရင်းနဲ့ပေါ့နော်တရုတ်လုံးဆိုတော့ကာဗာရတော့အစိမ်းအောင်ဆိုတော့ကြည့်ရတာ OnePlus A60 အစိမ်းအောင်ဖြစ်ဖို့များတယ် silicon ကာဗာပဲအထက်က quality ကတော့မိုက်တယ် OnePlus ကတော့ case တွေကမိုက်တယ်အပြင်ဘက်ပဲနည်းနည်းကွာနေတယ်မလို့တွေ့ရတာမှာ OnePlus logo လေးပါတာပေါ့နော် silicon ကာဗာလေးပါ original silicon ကာဗာလေးအခုဒါကတော့ OnePlus A60 ဖုန်းလေးဖုန်းအောက်မှာဘာတွေပါလဲထပ်ပြီးတော့ကြည့်ကြည့်မယ်အားသွင်းတဲ့တုံးရယ်အားသွင်းတဲ့ဂျိုးရယ်စင်ပင်လေးရယ်ပေါ့နော်အားသွင်းဂျိုးကတော့ OnePlus ရဲ့ signature အယောင်လေးအနီရောင်သူလည်းအခုတည်း type A to type C နဲ့ပဲတွားနေတော့မှာပေါ့နော်ဟုတ်ပြီဒါလေးကစင်ပင်လေးဒါလေးကတော့ကျွန်တော်တို့အားသွင်းတုံးလေးပေါ့နော်အားသွင်းတုံးဘယ်လောက်ဝတ်တော့100 watt superfoods အားသွင်းတုံးလေးကဲဘာမှမရှိတော့ဘူးဆိုတော့ကျွန်တော်တို့ဘူးလေးကိုဖယ်မယ် OnePlus A60 ကိုတစ်ချက်ကြည့်မယ် OnePlus A60 စိမ်းအောင်လေး selfie camera တစ်လုံးနဲ့ flat display နဲ့ pre-install screen ကတ်လေးပါလာတယ်အစိမ်းအောင်လေးသူ OnePlus A6 နဲ့တော့ပုံစံနည်းနည်းဆင်တယ် OnePlus 15နဲ့လည်းတိတ်မကွာဘူးလို့အောင်ပြောလို့ရပါတော့ဟုတ်ကင်မရာတော့ဒီမှာမြင်ရတာ back camera နှလုံးရဲ့ flashlight လေးရဲ့ကင်မရာဘန်းကတိတ်မထွက်နေဘူး OnePlus logo လေးရဲ့ဆိုပြီးတော့အနောက်မှာပါလာတဲ့အရောင်လေးကတော့အစိမ်းရောင်ဒါကတော့ကျွန်တော်တို့ဘယ်ဘက်ချမ်းကနေမြင်ရတာပါเนาะသူမှာကျွန်တော်တို့ internal line ရဲ့ဒါအပေါ်ကနေမြင်ရတာ internal line ရဲ့ microphone တွေရဲ့ IR blaster လေးရဲ့ပါလာတယ်ဒါကတော့ညာဘက်ချမ်းကနေမြင်ရတဲ့နာပါเนาะ power button volume to short internal line တွေပါလာတယ်အောက်ဘက်မှာတော့ကျွန်တော်တို့ speaker လေးရဲ့ internal line ရဲ့ type C ဘောက်ရဲ့ sim ထည့်ရမယ့်နေရာရဲ့ microphone ရဲ့ဆိုပြီးတော့ပါလာတယ်ဘယ်ဘက်ချမ်းမှာမြင်ရတဲ့ action button လေးပေါ့သူကတော့ဘာပဲပြောတရုတ်ဖုန်းတွေကတော့ copy တွေတအားကောင်းတာလားဒါပေမဲ့လည်းဘာပဲပြောမိုက်ပါတယ်ကောင်းတဲ့ feature တွေကို copy ကူးတာကတော့မိုက်တယ်လို့ပဲပြောအောင်ပါเนาะဒါ iPhone နဲ့ပုံစံတူအောင်အခုဒီမှာ action button လေးကို click ဖြစ်မဖြစ်လေးကျွန်တော်တို့စမ်းပြပေးနေတာပါเนาะ nano sim နှစ်ခုထည့်လို့ရမယ် SD card slot တော့မပါလာပါဘူးဗျကျွန်တော်တို့ပုံလေးကို original ပါလာတဲ့ cover လေးနဲ့တစ်ချက်ထည့်ပြပေးမှာပါเนาะဟုတ်ပြီဒါ OnePlus A60 ကို original cover လေးထည့်ထားပြီးတော့မှပတ်လည်မြင်ရတဲ့ပုံစံလေးတွေပါ Okay OnePlus A60 ကိုကျွန်တော်တို့ power on လိုက်ပြီး OnePlus logo လေးရဲ့ power by Android ရယ်ဆိုပြီးတော့သူ power ပွင့်လာတော့เนาะ Okay အခုကျွန်တော် OnePlus A60 ရဲ့ specification လေးတွေကြောင်းကျွန်တော်ပြောပြပေးမယ်သူကတော့အခုနောက်ဆုံးထွက်ထားတာပေါ့เนาะဒီဇင်ဘာ3ရက်နေ့ကနေကြော်ညာပြီးတော့ထုတ်ထားပေးတယ် weight အနေနဲ့ကကျွန်တော်တို့217 gram လေးတယ် base quality မှာကတော့ glass frame aluminum alloy frame glass back ပေါ့เนาะပြီးသွားရင်ကျွန်တော်တို့ nano sim တစ်ခုရမယ် IP68 69 dust and water resistant ရမယ်အဲ့ဒါတစ်ခုနဲ့တင်ဒီ mid range ပုံကတော်တော်လေးတော့တန်နေပြီအဲ့ဒီမှာ display မှာက AMOLED ကိုမှာ1 billion color 165 Hz refresh rate OnePlus 15နဲ့တူတူပဲ HDR template တွေ support လုပ်တယ် PWM DMI နဲ့လည်းပါတယ်1800နဲ့ peak brightness ရပြီးတော့မှာsorry 1800နဲ့က high brightness မှုရပြီးတော့မှာ3600နဲ့ peak brightness ရတယ်ဆိုတော့နေပူထဲမှာလည်းဘာမှအခက်အခဲမရှိဘူးဒီဖုန်းကိုကြည့်ရမယ့်ပုံစံက screen size ကတော့ 6.8 3 inch ဆိုတော့ဖုန်းကလည်းအရွယ်စားကြီးကြီးပဲ resolution ကတော့ 1.5K ပေါ့နော်ပြီးသွားရင်ကျွန်တော်တို့ platform မှာက Android 16ကို ColorOS 16နဲ့ out of the box လာမယ် chipset ကတော့ကျွန်တော်တို့ဒီနောက်ဆုံးထွက်လာတဲ့ Snapdragon 8 Elite Gen 5မဟုတ်ဘဲねသူက8 Gen 5ဆိုပြီးတော့ပြောထားပေးတယ်အဲ့ဒီ8 Gen 5ရဲ့ performance ကကြည့်ရတာ
အရင်နှစ်ကအဲ့ elite နဲ့တူတယ်လို့လဲဒါပြောကြတာပေါ့နော်ကဲဟုတ်ပြီအဲ့တော့memory မှာခုနကကျွန်တော်တို့တွေ့တဲ့အတိုင်းပဲ nano sim card ပဲပါတယ် SD card slot တော့မပါလာဘူးRAM 12 GB ကို storage 256နဲ့က base model ဖြစ်ပြီးတော့မှအများဆုံးကတော့ကျွန်တော်တို့ RAM 16ကို storage 1 TB ထိရမယ် UFS 4.1 နဲ့လာတယ်အနောက်ကကင်မရာနှလုံးက50 megapixel wide နဲ့8 megapixel ultra wide နဲ့ video quality ကတော့ 4K ကို120 frame per second ထိရိုက်လို့ရတယ်ဆိုပြီးတော့ option လေးတွေပေးထားတယ်မဆိုဘူး selfie camera ကတော့16 megapixel 16 megapixel ကိုမှ f2.4 video quality ကတော့ 1080p ကို30 frame per second ပဲရိုက်လို့ရမယ်တရုတ်ဖုန်းတော့မဟုတ် OnePlus ကအဲ့လိုပဲ selfie camera ကိုလုံးဝနှိမ်ထားတာဒီကောင်ကလေဟုတ်ပြီ speaker အနေနဲ့ကတော့ stereo speaker 3.5mm ကြာမပါလာဘူး Wi-Fi က 7T support တယ် Bluetooth က 5.4 USB Type C ကတော့ 2.0 ပဲ video output တွေပါတယ်ရအောင်မှာမဟုတ်ဘူး fingerprint က Ana display ကိုမှ ultrasonic နဲ့လည်းရအောင်ပဲတော်တော်လေးတော့မိုက်တယ်လို့ပြောလို့ရမယ်နော်ဘက်ထရီမှာကတော့ silicon carbon ကို 8300 mAh ထိထည့်ထားပေးတယ်ကျွန်တော်အခုသုံးနေတဲ့Xiaomi Passive Pro တော့အဲ့လောက်ပဲပါလာတာဘက်ထရီကလေဟုတ်ပြီ charging အနေနဲ့ကတော့ကျွန်တော်တို့ 100W wire charging ရမယ် reverse wire charging ရမယ် bypass charging ရမယ်အရောင်အနေနဲ့အခုမြင်ရတဲ့အစိမ်းရောင်ရယ်အမဲရောင်ရယ်ခရမ်းရောင်ရယ်ဆိုပြီးတော့3ရောင်နဲ့လာမယ်သူ့ဈေးတန်းကလည်းကြီးရတာ15သိန်းဝန်းကျင်လောက်နဲ့လာမယ်တင်းတယ်15သိန်းဝန်းကျင်မှာ OnePlus 50ကနေပြီးတော့မှနည်းနည်းလေးပဲ weight short ထားပြီးတော့မှရှင်းပြအကလုံးနီးပါးပါအဓိကအရေးကြီးဆုံးအချက်တွေဖြစ်တဲ့ flagship ဖုန်းတစ်လုံးမှာပါရမယ်ဘက်ထရီကောင်းတာရယ်အားသွင်းဘက်ထရီကောင်းတာရယ်ကင်မရာကောင်းတာရယ် IP rating ပါတာရယ်ဆိုတဲ့အဓိက major အချက်ကြီး3ချက်တည်းမှာနှစ်ခုပါနေပြီသူစီမှာ IP69 ထိရတယ်ဘက်ထရီက8300 mAh ထိပါလာတယ်ရှယ်အားသွင်းတာလည်းမြန်အောင်ပဲတောင်းရင်2ရက်ခံမယ်သွင်းရင်15မိနစ်နိုင်ဝက်လောက်နဲ့အပြည့်ပြည့်သွားမယ်စဉ်းစားကြည့်လိုက်တော့ brother ကဲဟုတ်ပါပြီ brother တို့ရောဝယ်ဖြစ်မယ်တဲ့လားcomment နဲ့ပါဝင်အောင်ဆွေးနွေးသွားပေးကြပါအောင်နောက်တစ်ခါမှပြန်တွေ့တာပေါ့ peace